မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျမ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်ခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ15ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့ကျော်တကားမျိုးမှစစ်တဲလူစီယာနန်စီလုံးမုံရွာမျိုးမှအေးအေးမော်ကချင်ပြည်နယ်ဝိုင်းမော်မျိုးမှစော်လန်းကချင်ပြည်နယ်မှာပဲတင်လှိုင်စံရန်ကုန်မှအေးမီမီကျွဲမြောင်နှွေးဆယ်မှမေမေဝင်မန္တလေးမှာစလိုင်းကျုံလွန်မိုင်မော်ရမြိုင်မြို့မှာမခင်ဦးမြေပုံမြို့မှာကိုကိုနိုင်ပရိသာကျွန်းရွာမှာတော်စောကြီးအတို့မြို့မှာမိုးမိုးအီခေါ်ပန်ဆူမိုးတောင်တွင်းကြီးမြို့မှာနေစေမင်းသူကုမဲမြို့မှာကိုဖိုးခွားခေါ်စောအောင်မြတ်ထေရေဦးမှာထွေစားမေဒီဝင်ဟာခါမာအန်ဂျလာဖရန်လာနိုပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ15ရက်နေ့မှာကြာရောက်တဲ့ဝန်ရှင်များနားဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ့ဘုရားသခင်ရဲ့ကောင်းကြီးများစရတဲ့တဘူတို့၍ခံစားရပါစေကြောင်းအရှတ်သမားတရားမြန်မာပိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်နွေယူဝဲတည်ဆိုထားတဲ့တကိုးရှင်ဆိုတဲ့ဓမ္မတရားကိုတင်ဆက်ပေးလိုက်ပါတယ်။မနေ့တခုသခင်ပန်းစင်ပြန်တော့ကြောင်ပေါ်လွင်တော့လောကတဲ့Bye.
ချစ်လက်စွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့တာမန်ကာလ15ချိန်မြောက်ကြာသာပရိနိဗ္ဗာန်ဖတ်ရတဲ့ကျမ်းစာကတော့ရှင်မာတေဥအခန်းကြီး17အခန်းငယ်28မှ30အထိဖြစ်ပါတယ်။ဝင်လေ၍ပင်ပန်းတော်သူအပေါင်းတို့ငါထံသို့လာကြလော့။ငါသည်သင်တို့ကိုအားဖြည့်ပေးမည်။အခုလိုယေရှုဖျားရှင်ရဲ့နှစ်သိမ့်အားပေးတဲ့ဇကားကိုကြားလိုက်ရတော့ကျွန်တော်တို့ခွန်အားရသွားပါတယ်။ယေရှုဖျားရှင်ကကျွန်တော်တို့ရဲ့ဝင်တို့ဝင်ဘိုးတွေကိုပပျောက်စေမယ်လို့မိန့်တော်မူထားတာမဟုတ်ပါဘူး။ယနေ့ပထမကျမ်းထွက်မြောက်ရာကျမ်းစာထဲကလိုပါပဲ။အီဂျစ်ပြည်မှာကြုံခမ်းနေရတဲ့သူ့ရဲ့လူမျိုးတော်တွေကိုကယ်ထုတ်ဖို့အတွက်မိုးစေကိုဖျားသခင်ကစေခိုင်းခဲ့ပြီမယ်။အီဂျစ်ပြည်မှာတကယ်တမ်းလှုပ်တော့မိုးစေလှုပ်ခဲ့တာမဟုတ်ပါဘူး။ဖျားသခင်ကသာတကူလှုပ်ခဲ့တာပါ။ဒါဆိုအစကတည်းကမိုးစေကိုမခိုင်းပဲဖျားသခင်ကကို့ဘာသာကိုလှုပ်လိုက်ပါလားဖျားသခင်ဟာလူကိုဖျားနဲ့လက်တွဲပြီးလှုပ်စီခြင်းသာဖြစ်ပါတယ်အခုလေသင်ရဲ့ဝင်တို့ဝင်ဘိုးတွေပော့စီဖို့ထမ်းလွယ်စီဖို့ငါဤတဘိုးကိုယူ၍ထမ်းလျက်ငါထာမသင်ယူကြလောလို့မိန့်တော်မူပါတယ်ကိုယ်တိုင်ထမ်းရခိုင်းတယ်သင်ယူခိုင်းတယ်ငါဤသဘောကိုယူ၍ထမ်းဆိုတဲ့အတိုင်းပဲကိုယ့်ရဲ့ဝင်တို့ဝင်ဖို့ဘဝအခက်ခဲတွေကိုသခင်ယေရှုရဲ့စိတ်နေသဘောထားအတိုင်းသခင်ယေရှုရဲ့ထမ်းပုံထမ်းနည်းအတိုင်းထမ်းရပါမယ်။ဒါကြောင့်ယေရှုဖျားရှင်ကငါထာမသင်ယူပါတဲ့။ဘာကိုသင်ရပါလဲ။ငါ၌နူးညံ့သိမ်မွေ့၍နှိမ့်ချသောစိတ်နှလုံးရှိ၏တဲ့။ယေရှုဖျားရှင်ထာမနူးညံ့သိမ်မွေ့ခြင်းပါရမီနှိမ့်ချခြင်းပါရမီတွေကိုသင်ယူပါကိုယ့်ရဲ့အပြောအဆိုအပြုအမူတွေကနူးညံ့သိမ်မွေ့ပြီးကိုယ့်ရဲ့စိတ်နှလုံးသားကနှိမ့်ချခြင်းရှိနေတယ်ဆိုရင်အခက်ခဲဒုက္ခနဲ့ဝင်လေးစရာစိတ်လေးစရာတွေဟာပေါ်ပါသွားပါလိမ့်မယ်ငါဤထဘိုးသည်ထမ်းလွယ်ဤငါဤဝင်သည်လည်းပေါ့ဤလို့အာမခံထားပါတယ်ဒါကြောင့်ယေရှုဖျားရှင်ကငါထံသို့လာကြလောသင်ယူကြလောလို့ဖိတ်ခေါ်နေတာပါဖျားသခင်ကတော့ကျွန်တော်တို့စီကိုလာနေပြီးပါပြီကျွန်တော်တို့ကသာဖျားသခင်ထံသို့ချင်းကပ်เสียတာလိုပါတော့တယ်နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေရှင်ဒီနေ့မှာတော့ပုံရံမင်းကြီး Francis အရှင်သူမြတ်ရဲ့မင်္ဂလာသတင်းစကားကိုဖတ်ကြားဝေငါပြီးသွားမှာဖြစ်ပါတယ်။အရှင်သူမြတ်ရဲ့မင်္ဂလာသတင်းစကားခေါင်းစည်းလေးကတော့သခင်ခရစ်တော်သည်ကျွန်တို့ရဲ့အမောင်ဘဝကိုလင်းစေသူအလင်းရှင်ဖြစ်သည်ဆိုတဲ့ခေါင်းစည်းလေးပဲဖြစ်ပါတယ်။ဓမ္မမိတ်ဆွေများရှင်ပုံရံမင်းကြီး Francis အရှင်သူမြတ်ဟာအလင်းနဲ့ယုံကြည်ခြင်းလက်ဆောင်ဆိုတဲ့ဆောင်ပုဒ်ကိုထောက်ရှုဝေငါခဲ့ပါတယ်။ကျွန်တို့တွေအလင်းကိုလက်ခံဖို့နဲ့ပဲမလုံလောက်ကြပါဘူး။ကျွန်တို့တဘဝလုံးနဲ့တတိခံဖို့ပြနိုင်ဖို့ကကျွန်တို့ကိုယ်တိုင်ကအလင်းဖြစ်ဖို့လိုပါတယ်လို့အရှင်သမီးပုပ်ဖရန်စစ်က၎င်းရဲ့မင်္ဂလာသတင်းစကားကိုအစာချီခဲ့တာဖြစ်ပါတယ်။အရှင်သမီးပုပ်ဖရန်စစ်ကအချက်၄ချက်နဲ့ဝေငှခဲ့ရမှာတော့ပထမတစ်ချက်ကကဘာကြီးရဲ့အလင်းဆိုတဲ့အချက်ပဲဖြစ်ပါတယ်။သခင်ယေရှုကမျက်မမြင်တဲ့သူကိုအလင်းရစေတဲ့အချက်ကိုထောက်ရှုပြီးအရှင်သူမြတ်ကအလင်းဆိုတဲ့ဆောင်းပုတ်ဟာမျက်ကန်းကိုလင်းစေတဲ့တကူလက္ခဏာအပြင်ကဘာကြီးရဲ့အလင်းဖြစ်ကြောင်းကိုသခင်ယေရှုကထပ်မံသိကြစေခဲ့တယ်။သူဟာကျွန်တို့ရဲ့အမှန်ဘဝကိုလင်းစေသူအလင်းရှင်ဖြစ်ပါတယ်။ဒါဟာကိုယ်တိုင်တုထီခြင်းနဲ့ဝိညာဉ်ပိုင်းဆိုင်ရာလင်းစေခြင်းအဆင့်နှစ်ဆင့်လုံးကိုပါတက်ရောက်စေတဲ့အလင်းဖြစ်ပါတယ်။မြင့်မမြင့်သူဟာပထမတော့သခင်ခရစ်တော်စီကထိတွေ့ကုသတဲ့အလင်းကိုရရှိခဲ့ပြီးနောက်တော့ဝိညာဉ်အလင်းကိုလည်းရရှိခဲ့တယ်လို့ဆိုပါတယ်။နံပါတ်1အချက်အနေနဲ့ယုံကြည်ခြင်းအလင်းဆိုတဲ့ခေါင်းစည်းလေးနဲ့ဖြစ်ပါတယ်။ဖာရိရှဲတွေနဲ့ဥပဒေအရာရှိတွေဟာသခင်ယေရှုရဲ့တကူကိုအတိအမှန်မပြုခြင်းကြပဲမြင့်မမြင့်လူနာကိုပဲချက်တလဲလဲမီးကြတယ်။ဒါပေမဲ့မြင့်မမြင့်ကတော့
သူမတိချောင်းနဲ့အရင်ကကျွန်တော်မျက်စိကန်းပြီးအခုပြန်မြင်ပြီးဒါပဲတိပါတယ်လို့ပြန်ပြောလိုက်ပါတယ်။တပြေးပြေးနဲ့တော့သူ့ကိုကုသပေးသူအလင်းရစီသူကိုမျက်ကန်းဟာတိလာခဲ့ပြီးဖျားရည်သားတော်ဖျားစီမှလာသူဖြစ်ကြောင်းကိုမှတ်မိလာကမစီယာသခင်ကိုကြိုဆိုခဲ့တယ်လို့မွေ့ကြားခဲ့ပါတယ်။တတိယတစ်ချက်အနေနဲ့ဘဝကိုအလင်းတက်မှမြင်တွေ့စေခြင်းယုံကြည်ခြင်းအလင်းနဲ့မြင့်မမြင်ဟာသခင်ခရစ်တော်ဆိုတာကိုသိလာသလိုကျွန်တော်တို့လည်းအတွေ့အကြုံရှိအောင်ပြုကြစို့မြင့်မမြင်ကသူ့ဘဝကိုကဘာကြီးနဲ့သူ့ဘေးနားကရှိသူအားလုံးမှာအလင်းတက်အဖြစ်မြင်တွေ့လာတယ်။ကြည်အောင်ထင်မှားတဏှာစိတ်တွေမမြင်နိုင်ခြင်းရဲ့ကြေးကျော်မဖြစ်တော့ဘူး။မြင့်မမြင်ရဲ့အလင်းရရှိတဲ့ပုံစံကအပြစ်ကနေလွတ်မြောက်တဲ့ပုံစံဥပမာဖြစ်တယ်။အပြင်းဆိုတာကျွန်တော်တို့ကိုကိုနဲ့ကဘာကြီးကိုတီချာတွေ့မြင်ရဖို့ကိုအဟံတားဖြစ်စေတဲ့ကျွန်တော်တို့မျက်နာကိုကာထားတဲ့အမောင်စာဘဝတစ်ခုပါပဲအမောင်ကြခြင်းနဲ့အမောင်နဲ့ပတ်သက်တဲ့အရေးအယောင်တွေကိုဖျားရှင်ရဲ့ဂျင်နာတနာခြင်းကဖေရှားပြစ်လိုက်ပြီးအတိတ်တော်အလင်းကိုပြီးတာဖြစ်ပါတယ်လို့အရှင်သူမြတ်ကဆိုပြီးဆက်လက်မွေ့ကြတာကတော့နံပါတ်၄အချက်အနေနဲ့အလင်းဖြစ်လာခြင်းဖျားရဲ့တနာချင်းနဲ့ကုသချင်းခလိုက်ရတဲ့မျက်မမြင်ဟာအခုတော့မြင်ရပြီ။ဝိညာဉ်ရောကာယပါမြင်ပါပြီ။ဒါပေမဲ့အလင်းကိုလက်ခံုံနဲ့မလုံလောက်ပါဘူး။ကိုယ်တိုင်ကအလင်းဖြစ်လာမှရမှာပါ။ဖျားသခင်ရဲ့မျက်တော်အလင်းတော်ကိုလက်ခံရရှိဖို့နဲ့လက်ခံပြီးတဲ့အလင်းတော်ကိုကျွန်တို့ဘဝနဲ့ပေါ်ပြတတ်သိခံဖို့ကျွန်တို့တွင်ဟာဖိတ်ခေါ်ခြင်းခံကြရပါတယ်လို့ဟုတ်ရမင်းကြီးဖရန်စစ်အရှင်သူမြတ်ကမွေ့ကြားခဲ့တာကိုဝီငါပြလိုက်ပါရရှင်။ကျမကတော့စစ်စတင်လူစီယာတနအောင်ပါ。
ကျွေလွေတော်တော်ကာဆာနီသူရဲ့ကောင်းများတွေ့စုတောင်းမြတ်တာညီချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့ဤအမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤတွင်တိုင်ပွဲဝင်ရင်ကျွေလွေတော်ခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပည့်တော်တို့ကွန်ပျူကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြကြီးကိုတန့်စင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများအတိမြင်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနည်းသောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဆန်ဒီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်Thank you.
ါရှင် Radio Veritas Asia အာရှသမတရားအတံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်။ဟောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်း၊ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။